အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းကျဲအတန်ထွက်ဇာလန်ကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးအားပေးခဲ့ကြပါအောင်နော်ဒီနေ့တင်ဆက်ပေးမယ့်ဇာလန်လေးကတော့စာရေးဆရာကျော်ကျော်ဘာသာပြန်ရေးသားခဲ့တယ်ကြံမိကြံရဆိုတဲ့စာအုပ်ထဲကအာဂါသာခရစ်စတီဝတ္ထုတိုဇာလန်လေးတစ်ပုဒ်ဖြစ်ပါတယ်ဇလန်းလေးရဲ့နာမည်ကပလိုင်းမောက်အမြန်ရထားမှုပဲဖြစ်ပါတယ်။ဟုတ်ကဲ့ပလိုင်းမောက်အမြန်ရထားမှုဆိုတော့ဘာသာပြန်စုံထောက်ဇလန်းအစအဆုံးကိုနားဆင်ခံစားကြည့်ကြပါအောင်နော်။ရေးတက်ကဘူတူဦးဖြစ်သူအဲလက်ဆင်ဆန်ကနျူတန်အဲဘော့ဘူရာယုံပလက်ဖောင်းကနေပလိုင်းမောက်အမြန်ရထားရဲ့ပထမတန်းတွဲတစ်ခုလေးကိုဝင်လိုက်ပါတယ်။သူ့နောက်ကလေးလံတဲ့ခရီးဆောင်တစ်တာကိုထမ်းလျက်ဘူရာအလုသမားကလိုက်ပါလာပါတယ်။အလုသမားကထိုတစ်တာကိုစင်မော်တင်မယ်လို့ပြုတော့ရီတက်ဘူကတားထားလိုက်ပါတယ်မတင်နဲ့အောင်ထိုင်ကုန်ပေါ်ပဲထားခဲ့နောက်မှတင်မယ်ရော့ဟောဒီမှာအလုသမားကအပူကြီးလေးပါရလိုက်တော့အလုသမားကကျေးဇူးစကားပြောပြီးဆင်းသွားပါတယ်ယထာတကားများကပိတ်သွားပါပြီဘူရာတွေကနေကြီးညာတန်ကိုကြားရပါတယ်ပလိုင်းမောက်ခရီးသည်များအတွက်သာဖြစ်ပါတယ်တော်ကီခရီးသည်များယထာပြောင်းရပါမယ်နောက်ဘူရာဟာပလိုင်းမောက်ဖြစ်ပါတယ်ရှင်ဒီနောက်မှာခရာမှုတ်တန်နဲ့အတူယထာဟာတရွေ့ရွေ့စတွင်ထွက်ခွာပါတော့လေဘိုးဆင်ဆန်ဟာတတွဲလုံးမှာသူတယောက်ထဲသာခရီးသည်ရှိကြောင်းသတိပြုမိပါတယ်ဒီစင်မာရဲ့လေကလည်းအေးလွန်းလှပါတယ်သူကပရင်တကားကိုပိတ်လိုက်ပြီးတော့အနက်တစုံတရာရတာမှမျက်မှောင်ကျုံလိုက်ပါတယ်ဘလို့အနက်မှာလဲဆေးရုံမှာသူ့ချက်တော့ခွဲစိတ်ခဲ့စဉ်ကအနက်မျိုးကိုသူသတိရမိပါတယ်ဟုတ်တယ်ကလိုရိုဖောင်းအနက်မယ်သူကပရင်ပေါက်တကားတွေကိုပြန်ပြီးဖွင့်လိုက်ပါတယ်ဒီနောက်တော့ဆက်ကောင်းကိုကြောပေးပြီးနေရာပြောင်းထိုင်လိုက်ပါတယ်အိတ်ထဲကနေဆေးတံကိုထုတ်ယူမိညှိပြီးတော့ခိတ္တမြပြင်ပအမှောင်ရှုခင်းကိုကြည်ရင်ဆေးတံတောက်နေလိုက်ပါတယ်။နောက်ဆုံးတော့သူထပြီးခရီးဆောင်အိတ်ထဲကနေမဂ္ဂဇင်းများထုတ်ပြီးတော့အိတ်ကိုပြန်ပိတ်လို့နရချင်းဆိုင်ထိုင်ကုန်အောက်ကိုထိုးသွင်းလိုက်ပါတယ်။ဒါပေမဲ့အိတ်ဟာခုံအောက်ကိုမဝင်။သူအားထည့်ယူတွန်းပေမဲ့လည်းအိတ်ကခုံအောက်ကိုတဝက်တောင်မဝင်ပဲတင်းခံနေပါတယ်။ဘာလို့ထည့်လို့မရတာလဲဟာ။သူစိတ်မရှိဖြစ်လာပြီးအိတ်ကိုပြန်ဆွဲထုတ်ကဒူးထောက်လျက်ထိုင်ကုန်အောက်ကိုငုံကြည့်လိုက်ပါတယ်။ခဏအကြာမှာအော်တန်တစ်ခုနဲ့အတူယထာကြီးတဖြည်းဖြည်းနှေးကရက်သွားပါတယ်။တစုံတူကအရေးပေါ်ကျိုးကိုဆွဲလိုက်ချင်းကြောင့်ပါပဲ။ကဲမိတ်ဆွေကြီးခင်ဗျားကပလိုင်းမောက်အမြန်ရထားပြဿနာကိုသိစိတ်ဝင်စားနေတာကြုတ်သိပါတယ်။ဟောရတာဖတ်ကြည့်ပြီးတော့စုံတော့ဟာဂျူလီကကျွန်တော်ကိုပြောရင်းနဲ့လှမ်းပေးတဲ့စာရွက်ကိုယူဖတ်လိုက်တော့စာဟာတူတူနဲ့လူရင်းအချက်သာရေးထားကြောင်းတွေ့ရပါတယ်။လူကြီးမင်းခင်ဗျာဖြစ်နိုင်သရွေ့အမြန်ဆုံးလာရောက်တွေ့ဆုံပါရန်အထူးကျေးဇူးတင်စွာမေတ္တာရက်ခံပါသည်တစ္ဆာရှိစွာဖြင့် Ebenezer Holiday ဒီစာနဲ့မိသူပတ်သက်တာကိုကျွန်တော်ကမတွေးတတ်တာမို့ဟာဂျူလီကိုမေးခွန်းထုတ်ဟန်ဖြင့်ကြည့်လိုက်ပါတယ်သူကအဖြေပေးတဲ့အနေနဲ့သတင်းစာကိုယူပြီးတော့ခက်ကြဲကြဲဖတ်ပြပြန်ပါတယ်ယမန်နေ့ညကစိတ်တုန်လှုပ်ထိတ်လန့်ပွဲအဖြစ်ပြက်တစ်ခုပေါ်ထုတ်တွေ့ရှိခဲ့ပါသည်လူငယ်ရေတက်အရာရှိတဦးသည်ပလိုင်းမောက်သို့ယထာဖြင့်အပြန်မှာသူစီးသောတွဲရှိထိုင်ကုန်တစ်ခုအောက်၌ဓားဖြင့်ထိုးသက်ခံထားရသောအမျိုးသမီးတူရဲ့အလောင်းကိုတွေ့ရသည့်ဆိုကြောင်းထိုအရာရှိကချက်ချင်းအရေးပေါ်ကြိုးကိုဆွဲလျက်ယထာကိုရက်တန့်စေခဲ့ကြောင်းတေးသူအမျိုးသမီးသည်အသက်30ခန်းရှိပြီးလူချမ်းသာတဦးကဲ့သို့ဝတ်စားထားကြောင်းတေဆုံးသူနှင့်ပတ်သက်၍သတင်းတစုံတရာမရရှိသေးကြောင်းသတင်းစာထဲမှာကထိုသို့ရေးထားခြင်းဖြစ်ပါတယ်ဒီနောက်မှာစုံတော့ဟာဂျူလီကဆက်ပြီးပြောပါတယ်ကျွန်တော်တို့နောက်ထပ်သိရတာကဒီလိုပြပလိုင်းမောက်အမြန်ရထားတဲ့တွင်တေဆုံးနေသူအမျိုးသမီးမှာMrs. Rupert Carrington ဆိုသူလူကုန်တန်တဦးဖြစ်သည်ဟုစုံစမ်းသိရှိရကြောင်းနဲ့ဗျ။ကဲမိတ်ဆွေကြီးမြင်ပြီမဟုတ်လား။မမြင်သေးဘူးဆိုရင်လည်းဟောဒီမှာနားထောင်အောင်ဗျာ။ Mrs. Rupert Carrington ကအိမ်တော်မပြုတ်ခင်ကတော့အမေရိကန်ရဲ့တမန်နီဘုရင်လို့နာမည်ကျော်တဲ့ Mr. Holiday ရဲ့သမီး Flossie Holiday တဲ့။ဒါဖြစ်ရင် Mr. Holiday ကသူ့သမီးကိစ္စအတွက်ခင်ဗျားကိုအခေါ်လွှတ်လိုက်တယ်ပေါ့။တဲဟုတ်ပါလားဗျ။ကျွန်တော်ကဟာဂျူလီကိုထိုးသွင်းပြောလိုက်ပါတယ်။ဒီတော့ဟာဂျူလီကလည်းအရင်ရတဲ့ချိန်သူ့ကိုကြောက်ကူညီဘူးခဲ့တယ်။ငွေလွှဲစာချုပ်တွေကိစ္စပေါ့။တခါကျုပ်ပြင်သစ်နန်းတော်အားဖိတ်လို့ရောက်သွားတော့ main cliff flossy ကိုတွေ့ခဲ့ဘူးတယ်။တိတ်လွတ်လပ်ပွင့်လေးနဲ့ main ကလေးပြ။ရှွတ်ရှုပ်တူတူဖြစ်တတ်တာမျိုးပေါ့။အဲ့ဒီတော့ကဒုက္ခရောက်တော့မလို့ဖြစ်ခဲ့သေးတယ်။ဘလို့ဖြစ်ခဲ့လို့လဲဗျ။အော် Ruchi Four ဆိုတဲ့မျိုးစားလူလေတယောက်နဲ့ညှိတာပေါ့။အဲ့ဒီလူက main ကလေးငယ်တွေကိုယုံအောင်လှည့်ပြီးခြူတက်တဲ့တိုက်သမားဆိုပါစို့။ကံကောင်းလို့အချိန်မလွန်ခင်သူ့အဖေကဇလန်းဖြတ်ပစ်လိုက်နိုင်တယ်။ချက်ချင်းအမေရိကကိုပြန်ခေါ်သွားပြီးတိတ်မကြခင်အိမ်တော်ကြတယ်လို့ကြားတာပဲ
သူခင်မုန်းကြောင်တော့ဘာမှမသိရဘူးဗျာ။အော်ဟုတ်ပြီပြိုကျွန်တော်မှတ်မိပြီ။ကျွန်တော်ကဝင်ပြောလိုက်ခြင်းဖြစ်ပါတယ်။ဂုံတရရှိရူပတ်ကာရင်တန်ဆိုတဲ့သူကသူ့ယောက်ျားပဲ။အဲ့ဒီပုဂ္ဂိုလ်ကတိတ်တော့မဟုတ်လှဘူးဗျာ။သူ့ပိုင်သမျှငွေတွေကမြင်းပွဲတွေမှာကုန်တာပဲ။မစ္စတာဟောလီဒေးစီကဒေါ်လာတွေအချိန်ကပ်ရလိုက်တဲ့သဘောဖြစ်သွားတာပေါ့။ပြောရရင်တော့ယူပါဖြန့်ဖြောက်အမှုရာကောင်းကောင်းနဲ့လုံးဝစီကံမရှိတဲ့လူညစ်တယောက်ပါဗျာ။သူနဲ့ပေါင်းလို့တင်လို့ရတဲ့သူဆိုတာမရှိသလောက်ပါပဲ။အင်းမော်လီမိန်းကလေးကတော့တနာစရာပေါ့။ဒီလူကမိန်းကလေးကိုလူကျင်လို့မှမဟုတ်ပဲဟာဂျူလီရဲ့သူ့ငွေတွေကိုအပိုင်သိမ်းကျင်လို့ယူခဲ့တာဆိုတာရှင်းရှင်းလင်းလင်းပြခဲ့တာပဲ။သူတို့အိမ်တော်ကြီးကချက်ချင်းဆိုသလိုခွဲနေကြတဲ့အထိဖြစ်သွားတာဗျာ။နောက်ပိုင်းကျရတာကတော့တရားဝင်ကွာရှင်းမှုတောင်စီစဉ်နေပြီတဲ့။ဒါနဲ့မစ္စတာဟောလီဒေးကြီးကလည်းတိတ်ခေတဲ့သူတော့မဟုတ်ဘူးနော်။သူသမီးရဲ့ငွေတွေအလဟသက်မဆုံးရှုံးရအောင်ကောင်းကောင်းထိန်းထားနိုင်မှုပေါ့လေအသေးချာပြောနိုင်တာကတော့ဂုံတရရှိမစ္စတာရူပတ်ဟာတော်တော်အကြက်တဲကြုံနေတဲ့ပုံပဲဗျာဒါနဲ့မိတ်ဆွေကြီးခင်ဗျားစိတ်ဝင်စားတယ်ဆိုတာတော့ကျွန်တော်သိတယ်ဒီတော့မစ္စတာဟောလီဒေးစီကိုကျွန်တော်အခုသွားတဲ့အခါခင်ဗျားလည်းလိုက်ခဲ့ပေါ့ဟောဟိုလမ်းတောင်မှာတက္ကစီဂိတ်ရှိလေသွားကြစို့ဒီလိုပြောပြီးတော့ဟာဂျူလီနဲ့ကျွန်တော်လည်းအမေရိကန်တထေးကြီးငှားရမ်းနေထိုင်တဲ့ပတ်ကလင်းရက်ွက်ရှိအင်ဂျီအိမ်ကောင်းကိုမိနစ်အနည်းငယ်မျှနဲ့ရောက်သွားပါတယ်။စာကြည့်ကန်ထဲမှာတော့ကျွန်တော်တို့ကိုနေရာပေးပြီးချက်ချင်းလိုပဲခန့်ခန့်ထည်ထည်နဲ့စူးရှတဲ့မျက်လုံးများရဲရင်ပြက်သားမိဟန်အပြည့်ရှိတဲ့လူတယောက်ဝင်လာပါတယ်။ထိုသူကစတင်ပြီးနှုတ်ဆက်ပါတယ်။မစ္စတာဟာဂျူလီပွိုင်ရော့ထင်ပါတယ်။ကျုပ်ပါကြောင့်အခေါ်လွှတ်ရတယ်ဆိုတာတော့ပြောဖို့လိုမယ်မထင်ပါဘူးနော်။ခင်ဗျားလည်းသတင်းစာဖတ်ပြီးရောပေါ့။ကျုပ်ကလည်းဘဲကိစ္စမျိုးမှအချင်းဆွဲတတ်သူမဟုတ်တော့ခင်ဗျားလန်ဒန်မှာရှိနေတယ်လို့ကြားတာနဲ့ပဲအရင်စာချုပ်ကိစ္စတွေခင်ဗျားအောင်အောင်မြင်မြင်လုပ်ပြီးတာကိုသွားသတိရတယ်။နာမည်တစ်ခုကကြားပြီးရင်မမေ့တတ်ဘူးဗျ။စကော့တလန်ရဲ့မှာကျွန်တော်လူတွေရှိပေမဲ့ဒီကိစ္စကိုတော့ခင်ဗျားနဲ့ပဲရှင်းနေတာကိုငွေနဲ့ပတ်သက်လို့ဘလောက်ကုန်ကုန်များ။ကျုပ်ချမ်းသာသမားသမီးလေးအတွက်ပဲ။အခု तू မရှိတော့ဘူးဆိုတော့လူရန်ကားတရက်ခန့်ကိုကျုပ်ငွေတပြားမကျန်ကုန်ပါစေ။မိအောင်ဖမ်းချင်တယ်။သဘောပေါက်တယ်နော်။ဒီတော့သုံးကျင်တဲ့လောက်သုံးပြီးလိုက်ပေးစေချင်တယ်ဗျာ။တထေးကြီးမစ္စတာဟောလီဒေးရဲ့စကားကိုစုံတော့ဟာဂျူလီကလေးလေးစားစားနဲ့ကောင်းချိန်ပါတယ်။ကျွန်တော်လက်ခံပါတယ်လူကြီးမင်း။လူကြီးမင်းရဲ့တမီးကိုပဲရစ်မှာတွေ့ဘူးမြင်ဘူးခဲ့တာမို့ဒီအမှုကိုလူလူလလပဲလက်ခံပါတယ်။ဒီတော့လူကြီးမင်းရဲ့တမီးပလိုင်းမောက်ခရီးစဉ်သွားခဲ့တဲ့အခြေအနေနဲ့တခြားအချက်လက်တွေကိုသိသလောက်ပြောပြစေချင်ပါတယ်။ဒီတော့မစ္စတာဟောလီဒေးကဒီလိုဗျာအစကစပြောရရင်တော့ "तू ကတကယ်တော့ပလိုင်းမောက်ကိုသွားတာမဟုတ်ဘူးဗျ။ဆွမ်စီမြို့စားကတော့ကသူတို့အိမ်အီဗိုမက်မှာလုပ်တဲ့ပါတီပွဲကိုဖိတ်လို့သွားတာပဲ။ပက်တီနမ်ဘူဒါကနေ 12:14 မိနစ်ယထာနဲ့သူလိုက်သွားတော့ဘရစ်စတိုဘူဒါကို 2:50 မှာရောက်မယ်။အဲ့ဒီမှာယထာပြောင်းရမှာကိုတကယ်တော့ပလိုင်းမောက်အမြင်ယထာကဘရစ်စတိုဘူဒါကိုဖျက်တာမဟုတ်ဘူး။ 12:14 မိနစ်ယထာကဘရစ်စတိုကိုတိုက်ရိုက်သွားတယ်ဘယ်မှမမရက်ဘူး။အဲ့ဒီနောက်မှာဝက်စတန်တောင်တန်စိမ့်စီတာရူမှာရက်ပြီးနျူတန်အဲပေါ့ကိုသွားတာဗျာ။ကျုပ်သမီးကဘရစ်စတိုထိတိုက်ရိုက်တွေမှာတယောက်တည်းပါသွားတာလေ။သူ့ဖို့မင်းကလေးကတော့နောက်ကတတိယတန်းတွင်နေလိုက်တယ်။အေဗွန်မက်မှာပါတီပွဲကခန်းခန်းနာနာလုပ်ပုံရတယ်။ဒါကြောင့်သမီးကသူ့မှာရှိသမျှလက်ဝတ်ရည်နာတွေအကုန်လုံးလိုလိုယူသွားတယ်ဗျ။ဒေါ်လာတသိန်းဘူးလောက်ရှိလိမ့်မယ်။ဒါနဲ့ခဏလေးဗျ။တထေးကြီးရဲ့စကားကိုစုံတော့ဟာဂျူလီကဖြတ်ပြောလိုက်ပါတယ်။ရည်နာတွေကိုဘသူတည့်သွားတာလဲ။လူကြီးမင်းရဲ့သမီးလားအခိုင်းစိမင်းကလေးလား။သမီးကအမြဲတမ်းကိုယ်တိုင်ပဲတည့်သွားလိမ့်ရှိတယ်။မော်ရိုကိုလို့အပြာရောင်ဘူးလေးနဲ့ပေါ့ဗျာ။ဟုတ်ပါပြီလူကြီးမင်းဆက်ပြောပါဦးဘရစ်စတိုရောက်တဲ့အခါတော့ခိုင်းတဲ့အဖော်မင်းကလေးဂျိမ်းမင်စင်နဲ့သူ့နာမည်သူကသူ့တခင်မရဲ့အဝတ်စားတစ်တာနဲ့အထုပ်ပိုးတွေယူပြီးဖလော့စီရဲ့တွဲကိုသွားတာပေါ့အဲ့ဒီမှာတမီးကသူဘရစ်စတိုမှာမစင်းသေးပဲဆက်လိုက်သွားအောင်မယ့်အကြောင်းပြောတဲ့ပြီးတော့မင်းစင်ကိုပစ္စည်းတွေဘူဒါပစ္စည်းထင်းအခန်းမှာအပ်ထားပြီးအဲ့ဒီဘူဒါမှာပဲလက်ဖေးတောက်ရင်နဲ့သူ့ပြန်အလာကိုစောင့်နေဖို့မှားတဲ့လေအဖော်မင်းကလေးလည်းတိတ်အံ့ဩသွားပြီမယ်ခိုင်းတဲ့အတိုင်းလုပ်ပြီးဘူဒါကနေစောင့်နေတာပေါ့အပြန်ရထားတွေကတစည်းပြီးတစည်းဝင်လာပြီမဲ့သူ့သခင်မတော့မပါလာဘူးတဲ့နောက်ဆုံးရထားဝင်လာပြီးပါမလာတော့သူလဲဘူရနာဟိုတယ်တစ်ခုမှာသွားတဲခုတယ်ဒီမနက်တော့သတင်းစာမှာအဲ့ဒီသတင်းစိုးကိုဖတ်ရပြီးချင်းချင်းမိရထားနဲ့မြို့ကိုပြန်လာခဲ့တာလို့ပြောတယ်ဒါနဲ့လူကြီးမင်းရဲ့သမီးခရီးစဉ်ရုတ်တရက်ပြောင်းလိုက်တာနဲ့ပတ်သက်ပြီးအကြောင်းတစ်ခုခုများသိရသေးလားဗျာဟာဂျူလီကထိုးသွဖြတ်ပြီးမေးပါတယ်ဒီတော့မစ္စတာဟောလီဒေးကလည်းဒီလိုဗျဂျိမ်းမင်စင်ပြောတဲ့အတိုင်းဆိုရင်ဘရစ်စတိုဘူရာမှာဖလော့စီဟာတွဲထဲမှာသူတယောက်တည်းမဟုတ်ဘူးတဲ့အမျိုးသားတယောက်လည်းရှိနေသေးတယ်လို့ပြောတယ်တစ်ဖက်ပြတင်းပေါက်ကနေအပြင်ကိုကြည့်နေလို့မျက်နှာတော့မမြင်ရဘူးတဲ့ဒါဖြင့်ယထာကော်ရီဒါလိုရှောက်လန်းပါတဲ့တွဲမျိုးလားဗျဟုတ်တယ်မစ္စတာဟာဂျူလီ
ဒါဖြစ်ရင်ကော်ရီဒါကဘယ်ဘက်မှာရှိတယ်လို့ပြောလဲ။ပလက်ဖောင်းစင်းညံဘက်မှာရှိတယ်လို့ပြောတယ်။ကျွန်တော်တမီးကကော်ရီဒါမှာရပ်ပြီးတော့ဂျိမ်းမေဆင်ကိုအထက်ကနေစကားနှမ်းပြောတာပေါ့။ဒါဖြစ်ရင်အဲ့ဒီအမျိုးသားကရောတွဲထဲမှာရှိနေတယ်ဆိုတာဘသူဖြစ်မယ်လို့လူကြီးမင်းထင်လဲ။စုံတော့ဟာဂျူလီမေးတာကိုတထေးကြီးကခိတ္တဆုံဆိုင်ပြီးမှမသိဘူးဗျလုံးဝမသိပါဘူး။ထို့သို့ပြန်ပြောပါတယ်။ဟုတ်ပါပြီ။ဒါဖြစ်လေလူကြီးမင်းရဲ့အလောင်းကိုတွေ့ရပုံကရောအလောင်းကိုတွေ့ရပုံကတော့ရေတက်ဘူလေးတယောက်ကတွေ့လို့ချက်ချင်းပဲအေးပေါ်ကျူဆွဲလိုက်တာတဲ့ယထားပုံမှာဆရာဝန်တယောက်လည်းပါလာတော့သူကအလောင်းအောင်ဆေးဆေးကြည့်တာပေါ့ကလိုရိုဖောင်းနဲ့မေဆေးပေးပြီးမှဓာတ်နဲ့ထိုးတတ်တာလို့ဆိုတယ်တေးတာ၄နိုင်လောက်ရှိပြီလို့သူခန့်မှန်းတယ်ဒီတော့ဘရစ်စတိုကထွက်လာပြီးမကြခင်ဖြစ်နိုင်တာပေါ့လေဘရစ်စတိုနဲ့ဝက်စတန်ဂျာဒါမှမဟုတ်ဝက်စတန်နဲ့တောင်တန်ဂျာမှဖြစ်နိုင်တယ်လို့ဆိုတယ်လက်ဝိရဏတစ်တာကရောเยรนาติตาก็เปี่ยวนี่เด้มิสเตอร์ฮาจูลีเย่ดาဖြင့်နောက်တစ်ခုမေးပြစီအောင်လူကြီးမင်းလူကြီးမင်းရဲ့တမီးတေဆုံးပြီးတဲ့နောက်သူ့စီးပွားဥစ္စာတွေကိုဘသူကအမွေဆက်ခံမှုရှိတယ်လဲဗျကျွန်တော်တမီးကလက်ထပ်ပြီးမကြခင်ပဲတေတန်းစာတရားဝင်လုပ်တယ်အဲ့ဒီတေတန်းစာမှာသူ့ယောက်ျားကိုအားလုံးထွက်အပ်ခဲ့တာပဲပြီးတော့စုံတော့ဟာจูลีကိုကျွန်တော်ဖွင့်ပြောစရာတစ်ချက်ရှိသေးတယ်ဗျကျွန်တော်ကတမတ်ဖြစ်သူကိုစီးပြက်ကမ်းပြက်တာဝန်မဲ့တဲ့လူစားလို့သဘောထားတယ်ဒါကြောင့်တမီးရလည်းကျွန်တော်အကြံပေးသလိုသူ့ယောက်ျားကိုတရားဝင်ကွာရှင်းမှုအစီအစဉ်လုပ်နေပြီပေါ့လေခက်တဲ့ကိစ္စလည်းမဟုတ်ပါဘူးပြီးတော့ကျွန်တော်ကငွေရေးကြေးနဲ့ပတ်သက်လို့တမီးအသက်ရှင်နေသေးပြီသူဝင်မိမချေလည်နိုင်အောင်စီမံထားတာကိုဗျဒါပေမဲ့သူတို့နှစ်ယောက်အတော်ကြာအောင်ခွဲနေကြတာတော့မကြာခဏဆိုသလိုတမီးစီကိုငွေတောင်းနေတယ်လေတမီးရလည်းမျက်နှာချင်းမဆိုင်ရရင်ပြီးရောဆိုပြီးတောင်းနိုင်ပေးခဲ့တာပါပဲဒါနဲ့ကျွန်တော်ကဒီတိုင်းရေရှည်ဆက်မသွားသင့်တော့ဘူးလို့တမီးကိုပြောတော့တမီးကသဘောတူပါတယ်ဒီနောက်တော့ကျွန်တော်ရှေ့တွေကလုဆရာရှိတာဆက်လုပ်ကြတာပါပဲဟုတ်ပါပြီလူကြီးမင်းဒါနဲ့လူကြီးမင်းရဲ့တမက်ဖြစ်တဲ့မစ္စတာကာရင်တန်ကဗမာနေတာလေဗျ तू ကတော့မြို့ထဲမှာပါပဲမနေ့ကတော့ तू အဝေးကိုရောက်နေတယ်ဗျစင်ဂျီဘုံကရွာဒီဘက်ကိုပေါ့ညကြမှပြန်ရောက်လာတယ်ဆုံတော့ဟာဂျူလီကခိတအမြစဉ်းစားနေပြီးမှအခုတော့ဒီလောက်ပါပဲလူကြီးမင်းထို့သို့ပြောလိုက်ပါတယ်မစ္စတာဟောလီဒေးကဟိုမင်းကလေးကိုတွေ့ချင်သေးလားဂျိမ်းမေဆင်ကိုလေဒီလိုမေးတဲ့အခါဟာဂျူလီကဟုတ်ကဲ့တွေ့ပါရစေလို့ပြန်ဖြေပါတယ်တထေးကြီးမစ္စတာဟောလီဒေးကစပွဲပေါ်မှာရှိတဲ့လူခေါ်ကောင်းလောင်းတီးလိုက်တာနဲ့ရောက်လာတဲ့အိမ်ဝန်နှန်းတူကိုအမိန့်ပေးလိုက်တော့မနေ့အနေငယ်အတွင်းမှာဂျိမ်းမေဆင်ဆိုတဲ့မိန်းကလေးဝင်လာပါတယ်သူမကတီကြည်တဲ့ဟန်အမူအရာရှိပြီးအတွေ့အကြုံများပုံရပါတယ်တခင်မရဲ့အဖြစ်ဆိုကြောင့်ဝမ်းနဲ့ကြည်ကွဲတဲ့အမူအရာကိုမျက်နှာမှာမပေါ်အောင်နေတာကအခိုင်းစီကောင်းတူရဲ့တဘာဝလို့ဆိုရမှာဖြစ်ပါတယ်မိန်းကလေးကိုနည်းနည်းလောက်မေးချင်တယ်မင်းရဲ့သခင်မဟာမနေ့မနေ့ခရီးထွက်ခံနေမှာခါတိုင်းလိုပဲလားစိတ်လှုပ်ရှားပြီးဗျာများနေတာမျိုးရောတွေ့ရလားအိုးမတွေ့ရပါဘူးရှင်ဒါဖြင့်ဘရစ်စတိုကိုရောက်တော့မှတမျိုးဖြစ်သွားတယ်ဆိုပါတော့ဟုတ်ပါတယ်လူကြီးမင်းရှင်အတော်စိတ်လှုပ်ရှားနေတာသိတာပါတယ်သူပြောတာတောင်သူ့ဘာသာသိပုံမပေါ်ပါဘူးသူ့စကားကိုတိတိကျကျပြန်ပြောပြပါလားကွယ်ဟုတ်ကဲ့ရှင်ကျွန်မမှတ်မိတဲ့လောက်ကတော့မမကပြောတယ်မင်းစင်ငါအစီအစဉ်ကြီးပြောင်းရတော့မယ်တခုခုဖြစ်လာလို့ဆိုလိုတာကငါဒီမှာမဆင်းမဲ့ဆက်သွားရလိမ့်မယ်ပစ္စည်းတွေကိုဘူဒါပစ္စည်းတင်းခန်းမှာအပ်ထားပြီးညီလေးဖေးတောက်ရင်လည်းဘူဒါမှာပဲငါ့ကိုစောင့်နေအဲ့လိုပြောပါတယ်ဒါနဲ့ကျမကဒီကနေစောင့်ရမှာလားလို့ပြန်မေးလိုက်တော့ဟုတ်တယ်ဘူဒါကနေဘဲမှမသွားနဲ့ငါရထားတစ်စီးစီးနဲ့ပြန်လာခဲ့မယ်အချိန်တော့ပြောလို့မရဘူးတိတ်မိုးမချုပ်ပါဘူးကွယ်လို့ပြောပါတယ်ကျမကကောင်းပါပြီမမလို့ပဲပြောလိုက်တယ်စိတ်ထဲမှာထူးဆန်းတဲ့ထင်ပေမဲ့ကျမနဲ့လည်းမဆိုင်တာမို့ဘာမှမမေးခဲ့ပါဘူးအဲ့ဒါမင်းသခင်မဟာပုံမှန်အမှုရာမျိုးမဟုတ်တဲ့သဘောလားလုံးဝပုံမှန်မဟုတ်ပါဘူးရှင်မင်းကရောဘလို့ထင်လဲကွယ်ကျမကတော့တွဲထဲမှာရှိတဲ့လူကြီးမင်းနဲ့ပတ်သက်မယ်လို့ထင်ပါတယ်မမကသူ့ကိုစကားတော့မပြောပါဘူးဒါပေမဲ့ကျမကိုပြောနေရင်လည်းအဲ့ဒီလူကိုလှမ်းလှမ်းကြည့်နေတယ်ရှင်ဒါပေမဲ့မင်းအဲ့ဒီလူရဲ့မျက်နှာကိုတော့မမြင်ခဲ့ဘူးပေါ့နော်မမြင်ဘူးရှင်သူကတစ်ချိန်လုံးကြောပေးနေခဲ့တာပါဒါဖြင့်နောက်ကြောဘက်ကနေမင်းမြင်တယ်လို့ပြောပြပါဦးဟုတ်ကဲ့သူကအညူပြပြကုတ်အင်ကြီးဝတ်ထားပြီးတော့ခကြီးဆောင်အုပ်ထုပ်ဆောင်းထားတယ်။အရမြင့်မြင့်လူကခက်တွယ်ပါ။ဒေါင်းနောက်ဘက်ကမြင်ရတာတော့အသားညူပုံရတယ်ရှင်။သူကမင်းသိတဲ့ထဲရများလား။အိုးမသိပါဘူးရှင်။ဒါဖြင့်မင်းသခင်မရဲ့ယောက်ျားမစ္စတာကာရင်တန်ရောမဟုတ်နိုင်ဘူးလား။ဒီလိုမျိုးတော့ဂျိမ်းမေဆင်ကရုတ်တရက်ထိတ်လန့်သွားပုံရပါတယ်။အဲ့ဒါလို့တော့ကျမတော့မထင်ဘူး။မထင်ဘူးဆိုပေမဲ့တတိကျကျတော့မပြောနိုင်ဘူးမဟုတ်လား။ဟုတ်ပါတယ်။သခင်မရဲ့ယောက်ျားကျမဆရာရဲ့ကုလုံးကူပေါ့မျိုးတော့ဟုတ်တယ်ဒါပေမဲ့သူပဲလို့တော့ကျမလုံးဝမတွေးမိဘူးကျမသူ့ကိုမတွေးတာလဲကြာပြီလေ
လို့ရှိစဉ်မှာဆုံတော့ဟာဂျူလီကကော်ဇော့ခင်ဘော်ကပေးအပ်တချောင်းကိုကောက်ယူပြီးတော့မျက်မှောင်ကျုပ်လျက်နဲ့စူးစူးဆဆိုက်ကြည့်နေပါတယ်ဒီနောက်မှာဆက်လက်ပြီးတော့သူကမေးပြန်ပါတယ်ဘရစ်စတိုဘူရာမှာမင်းရသခင်မတွဲကိုသွားတော့အဲ့ဒီလူကမင်းထက်အရင်တွဲထဲကိုရောက်သွားဖို့ရောဖြစ်နိုင်လားသူမေးတာကိုမေဆင်ကသေချာစဉ်းစားနေပါတယ်ပြီးတော့မှမေဆင်ကပြောပါတယ်ဟုတ်ကဲ့ဖြစ်နိုင်ပါတယ်ရှင်ကျမစီးတဲ့တွဲကလူကျက်ပါတယ်နည်းနည်းကြာမှဆင်းလို့ရတယ်ပလက်ဖောင်းပေါ်မှာခရီးသည်တွေနဲ့ပြည်နေတော့ပူပြီးနောက်ကျမှဆင်းလို့ရတယ်။ဒါပေမဲ့အဲ့ဒီလူကြီးမင်းကမမကို10မိနစ်2မိနစ်လောက်ပဲစကားပြောချင်ရမှာပါ။ "तू အကော်ရီတာကနေလာတာ"လို့ကျမအသေးစားယုံကြည်ပါတယ်။အင်းမော်လေးဒီလိုပဲဖြစ်နိုင်ပါတယ်။ဟာဂျူလီကဆက်မမီးပဲခိတ္တနားနေပါတယ်။မျက်မှောင်လည်းကြုံလို့နေပါတယ်။အဲ့ဒီတော့ကမမဘလို့အုတ်စားနေဆိုတာလူကြီးမင်းသိပါသလား။မေဆင်ကဟာဂျူလီကိုမေးပါတယ်။ဒီတော့ဟာဂျူလီကသတင်းစာတွေကတော့အသေးစိတ်ရေးကြပါရဲ့။ဒါပေမဲ့မင်းပြောတာကပဲပူပြီးသေးကြပါလိမ့်မယ်ကွမမကအဖြူရောင်အုတ်ထုတ်မှပဝါဖြူပတ်ထားတယ်ရှင်အင်ကြီးနဲ့စကတ်ကအပြာရောင်စာနဲ့လက်စစ်ပြာလို့ခေါ်တဲ့အရောင်မျိုးပေါ့ရှင်အတော်တိတာတဲ့အဝတ်စားမျိုးပဲရဲအရာရှိချက်ကတော့ဒီအဝတ်စားကြောင့်အခင်းဖြစ်တဲ့နေရာကိုသိနိုင်စရာရှိတယ်လို့ဆိုတယ်မြင်တဲ့သူတယောက်ယောက်ကတော့သူ့ကိုမှတ်မိနိုင်တာကိုဟုတ်ပါပြီကျေးဇူးတင်တယ်မင်းကလေးမင်းကလေးကအခန်းထဲကပြန်ထွက်သွားပြီးတဲ့နောက်မှာဟာဂျူလီကခက်သက်သက်ထားရက်လိုက်ပါတယ်ဒီမှာတော့တလောက်ပဲလုံနိုင်ပါရဲ့ဒါပေမဲ့လူကြီးမင်းရေတခုပဲရှိပါတယ်ကျွန်တော်ပြောချင်တာကတော့အားလုံးမချွင်းမချန်ကျွန်တော်အသိပေးဖို့ပဲဘာကူမှမချန်ပဲပြောပါဗျာဒီလိုပြောတော့တထေးကြီးမစ္စတာဟောလီဒေးကကျုပ်ပြောပြီးပြီပဲဩသေချာရဲ့လားဗျာအသေးချာပါပဲဆုံတော့မင်းရဲ့ကဲဒါဖြစ်ရင်လည်းဆက်ပြောစရာမရှိတော့ဘူးဗျာလူကြီးမင်းရေဒီအမှုကတော့ကျွန်တော်လက်မခံပေးရစီနေတော့ဘာလို့လဲဗျာဩဘာလို့လဲဆိုတော့လူကြီးမင်းကကျွန်တော်အပေါ်မှာပုံမလေးလေးမရှိလို့ပဲဟာမဟုတ်သေးဘူးလေကျွန်တော်တကယ်ပဲဖြစ်ဖြစ်စုံစုံပြောခဲ့တာပါမဟုတ်ဘူးဗျလူကြီးမင်းတခုခုထိန်ချန်ထားပါတယ်ဒီနောက်မှာအာလုံခိတ္တတိတ်ဆိတ်သွားပါတယ်နောက်မှာမစ္စတာဟောလီဒေးကသူ့ရဲ့အိတ်ကတ်ထဲကစာရွက်တစ်ရွက်ကိုဆွဲထုတ်ပြီးစုံတော့ဟာဂျူလီကိုပေးလိုက်ပါတယ်ခင်ဗျားလူချင်းတာဒါပဲဖြစ်ပါလိမ့်မယ်ဒီကိစ္စခင်ဗျားဘယ်လိုလုပ်သိသွားတယ်ဆိုတာကျုပ်လုံးဝတွေးလို့မရဘူးစုံတော့မင်းဟာဂျူလီကပြုံးပြီးတော့စာရွက်ခောက်ကိုဖြန့်လိုက်ပါတယ်ထိုစာဟာစလုံးတစ်တည်းလက်ရေးဆန်းဆောင်နဲ့ဖြစ်ပါတယ်ဟာဂျူလီကအတန်ထွက်ပြီးဖက်လိုက်ပါတယ်ချိတ်ရတဲ့မင်းကလေးမင်းနဲ့ပြန်ဆုံရမယ့်ပျော်စရာကာလကိုတွေးရင်ကြည်နူးမဆုံးဖြစ်နေရတယ်မင်းရဲ့ပြန်စာလေးကိုရပြီးတဲ့ကကိုယ်စိတ်ဆန္ဒတွေအယံမဲတီးခံထိမ့်သိမ့်နေရတယ်ပဲရစ်မှာအတူပျော်ခဲ့ကြတာတွေဘယ်တော့မှမမေ့နိုင်ခဲ့ပါဘူးမင်းမနဲ့ပြန်လန်ဒန်ကနေခရီးဝေးသွားအောင်မယ်ဆိုတာကတော့ရက်ဆက်ရကြပါတယ်ကွာဘာပဲဖြစ်ဖြစ်မကြခင်မှာမင်းထင်တာထက်စောပြီးတော့တော့ကိုယ်နှလုံးသားကိုစိုးမိုးထားတဲ့မင်းကလေးကိုတစ်ချိန်ပြန်ပြီးစုံစည်းခွင့်ရတော့မှာပါသူ့ရဲ့ဘရောမှာမပြောင်းလဲတဲ့အချင်းနဲ့တန်ရောစဉ်ကိုမင်းကလေးယုံကြည်လိုက်ပါတော့ရူချီဖောဒီလိုဖတ်ပြီးစုံတော့ဟာဂျီလီကစာကိုပြန်ခောက်လျက်မစ္စတာဟောလီဒေးစီလေးလေးဆဆပြန်ပေးလိုက်ပါတယ်လူကြီးမင်းရဲ့သမီးကရူချီဖောဆိုတဲ့မျိုးစားနဲ့ပြန်ဆက်သွယ်နေတယ်ဆိုတာလူကြီးမင်းမသိခဲ့ဘူးထင်ပါတယ်အစကတော့မသိဘူးဗျကျွန်တော်သိတဲ့အချိန်မှာမိုးချိုးပြစ်ခံလိုက်ရတယ်လို့ပဲဒီစာကိုသမီးရဲ့လက်ကင်အိတ်ထဲကတွေ့တာပါခင်ဗျားသိမိသားဖြစ်ချင်းဖြစ်မှာပဲဒီမျိုးစားရံရံပါရံရံအကောင်ကအိတ်တရတိုက်သမားတွေထဲမှာအဆိုးဆုံးလို့နာမည်ကြီးတယ်ဗျာတထေးကြီးရဲ့စကားကိုစုံတော့ဟာဂျူလီကလည်းခေါင်းညိတ်ပြီးထောက်ခံပါတယ်ဒါပေမဲ့ဒီစာရှိမှန်ကိုစုံတော့မင်းကဘယ်လိုများသိသွားတာလဲဒီတော့ဟာဂျူလီကခက်ပြုံးပြုံးနဲ့ပဲပြန်ပြောပါတယ်အမှန်မှာတော့ကျွန်တော်သိမထားပါဘူးဒါပေမဲ့ခြေရာကောက်တာတို့ secret ပြာကိုအမျိုးစားသိတာတို့လောက်နဲ့စုံတော့တယောက်ဖို့မလုံလောက်ဘူးဗျာစုံတော့ကောင်းဆိုတာစိတ်ပညာကိုနားလည်ဖို့လည်းလိုပါတယ်လူကြီးမင်းကတမတ်ဖြစ်သူအပေါ်မကျေနပ်မှုမယုံကြည်မှုတွေရှိနေတာကျွန်တော်သိပြီးသားပါ။ तू ကလူကြီးမင်းသမီးရဲ့တေဆုံမှုကြောင့်အကျိုးခံစားရမယ့်သူဖြစ်တယ်။အခိုင်းစင်မင်းကလေးပြောတဲ့ထဲကအမျိုးသားကလည်း तू နဲ့ကိုလုံးကိုယ်တည်းတူနေတယ်။ဒါနဲ့တော့လူကြီးမင်းကသူ့ရဲ့လှုပ်ရှားမှုခြေလှမ်းတွေကိုတိတ်စိတ်ဝင်စားမှုမရှိလောက်ဘူးလေ။အဲ့ဒါဘာကြောင့်လဲ။လူကြီးမင်းရဲ့တန်တရားတွေဟာတခြားတယောက်ပေါ်မှာရှိနေလို့ပေါ့။ဒါကြောင့်လဲလူကြီးမင်းကတစုံတရာကိုဖုံးကွယ်ထားတယ်ဆိုတာပေါ်လွင်လာတာပဲ။ခင်ဗျားမှန်ပါတယ်ဆုံတော့ဟာဂျူလီ။ကျုပ်ဟာဒီစာမတွေ့ခင်အထိမှာတော့ကျုပ်တမဲ့ရူပက်ကိုပဲအတက်ဆွဲထားတာပါခုတော့ကျုပ်ဒီစာကြောင်ရောက်ရခတ်နေရပြီပေါ့ဟုတ်ပါတယ်စာထဲမှာကတိတ်မကြခင်မင်းထင်တာထက်စောပြီလို့ရေးထားတာပဲသူ့ကိုလူကြီးမင်းကဟန့်ထားတဲ့အထိစောင့်မနေခြင်းနဲ့သဘောပဲဗျလန်ဒန်ကနေ 12:14 မိနစ်ယထာနဲ့လိုက်သွားပြီးကော်ရီဒါကနေပြီးလူကြီးမင်းသမီးရဲ့တွဲကိုသွားတဲ့သူဟာဒီလူများဖြစ်နေမလားပဲကျွန်တော်မှတ်မိတဲ့လောက်တော့ဒီလူကလည်းအသားညွှန်ညွှန်အယံ့မြင့်မြင့်ပဲမဟုတ်လားဟာဂျူလီရဲ့စကားကိုတထေးကြီးကလည်းခေါင်းညှိအဖြေပေးပါတယ်ကဲလူကြီးမင်းဒီလောက်ပါပဲပျောက်သွားတဲ့ယန္တနာတွေစီးရင်ကတော့စကော့တလန်ရဲ့မှာရှိနေပြီထင်ပါတယ်ဟုတ်ပါတယ်ဆုံးတော့မင်း
ရဲရရှိချက်လည်းဒီကိုရောက်နေပြီဗျ။သူနဲ့တွေ့ချင်သေးလား။ချက်ဟာကျွန်တော်တို့ရဲ့မိတ်ဆွေရင်းကြီးဖြစ်ပြီးတော့စုံတော့ဟာဂျူလီကိုလှိုက်လှဲဝမ်းသာစွာကြိုဆိုပါတယ်။ဘယ်နဲ့လဲမိတ်ဆွေကြီးဟာဂျူလီ။ကျွန်တော်တို့ဘယ်ကိစ္စဖြစ်ဖြစ်ရှုမြင်မှုမတူတတ်ကြပေမဲ့အမြဲတမ်းပျော်ပျော်ရွှင်ရွှင်လက်တဲလှဲပေါ့ဗျာ။ဟုတ်လား။မိတ်ဆွေကြီးရဲ့အသိဉာဏ်ကလစီလေးတွေရောတန်ဆွမ်းလို့မဲ့လားဗျ။ပြောပါဦး။ဟာဂျူလီကချက်ကိုပြောမြုံကြီးကြည့်ပြီးတော့သူတို့ကောင်းကောင်းအလုပ်လုပ်တော့မှာပဲဗျာ။အာမခံပါတယ်ချက်ကြီး။ကောင်းပါလေဗျာကြည့်ရတာတော့ကောင်းပါလေရဲ့ယောက်ျားမစ္စတာရူပတ်ပဲလားဒါမှမဟုတ်လုံနေကြလူစိုးတယောက်ယောက်ပဲလားတခုခုပါပဲနာမည်ပြည့်စင်ရင်ဝင်ဒီကိုတော့ကျုပ်လူကြီးစောင့်ကြည့်နေပါတယ်ယန္တနာပစ္စည်းတခုတည်းလေထွက်လာရင်လည်းသိရပြီပေါ့လေဘသူပဲဖြစ်ဖြစ်ယန္တနာတွေကိုအလှတော့ကြည့်နေမှာမဟုတ်ဘူးဗျာနောက်ပြီးမနေ့ညကမစ္စတာကာရင်တန်ပါမှာရှိတယ်ဆိုတာလဲစုံစမ်းခိုင်းထားတယ်နည်းနည်းတော့ရှုပ်နေတဲ့ပုံပဲဗျာလူတယောက်လောက်သူစောင့်ကြည့်ဖို့တာဝန်ချထားရတယ်လေလုံကြုံရေးအစီအစဉ်ကတော့ပြည့်စုံပါပြီတဲ့ချက်ကြီးဒါပေမဲ့တရက်နောက်ကျနေတာခက်တယ်ဟာဂျူလီကထို့သူပြန်ပြောပါတယ်ဒီတော့ချက်ကခင်ဗျားကတော့အမြဲတမ်းပြန်လုံးတစ်ခုရှိနေတတ်တာပဲကဲကဲကျုပ်ပက်ဒီနန်သွားအောင်မယ်ဘရစ်စတန်ဝက်စတန်တောင်တန်အကုန်လိုက်အောင်မယ်ဗျာကဲသွားပြီဗျို့သွားတာတော့ဟုတ်ပါပြီချက်ကြီးညနေကျရင်အဲ့ဒီကအတွေ့အကြုံတွေကျွန်တော်စီလာပြောနိုင်မလားလာခဲ့မယ်လေကျုပ်ပြန်ရောက်နိုင်ခဲ့ရင်ပေါ့ဗျာcheck ဖတ်သွားပြီးတဲ့အခါမှာတော့စုံတော့ဟာဂျူလီကဒီရဲရာရှိရာလှုပ်လှုပ်ရှားရှားထောင်ခံရတာဒီဦးမှယုံကြည်တဲ့သူဗျခကြီးထွက်ပြီးအမှုကိစ္စလိုက်မယ်ခြေရာတွေကိုတိုင်းရှုံလို့ secret ပြာလို့စုပြီးအမြဲအလုံးရှုံနေတတ်တဲ့သူစကားတွေထက်ကိုလက်တွေ့အလုပ်ကိုမှစိတ်အားထက်သန်တဲ့သူပဲဗျကျွန်တော်ကစိတ်ပညာအကြောင်းသူ့ကိုပြောလိုက်ရင်ရည်လိမ့်မယ်လीကျွန်တော်လိုအဖိုးကြီးကတော်တော်မလှုပ်ရှားနိုင်လို့သူ့လိုလူရွယ်လူလက်တယောက်လောက်ဖျက်ဖျက်လက်လက်မရှိပဲစိတ်ကူးလောက်ပဲထုံနိုင်တော့တာလို့ပြောချင်ပြောလိမ့်မယ်လူငယ်ဆိုတာစူးစမ်းလူစိမ့်နဲ့တကားတိုင်းကိုတောခေါက်ရမယ်ဆိုတာမှတ်ပါတယ်။ဒါပေမဲ့ခက်တာကတကားပွင့်နေမှမသိပဲခောက်နေကြတာဗျ။ဒီတော့အခုခင်ဗျားဘာဆက်လို့မလဲ။ကျွန်တော်ကဟာဂျူလီကိုမေးလိုက်ပါတယ်။ကျွန်တော်တို့စိတ်တန်းညာလုခွင့်ရနေပြီဆိုတော့၃ပဲနီလောက်အကုန်ခံပြီးရဆိုတယ်ကိုဖုန်းဆက်မယ်ဗျ။အဲ့ဒီမှာကျုပ်တို့လူမျိုးစားတဲနေနိုင်တယ်။အဲ့ဒီနောက်တော့ဒလောဆယ်ခြေပြားတွေအေးပြီးနှာခြေထားဖို့ဗျ။အိမ်ပြန်ပြီးနားလိုက်ဦးမယ်။ဒီနောက်မှာတော့နောက်တနေ့မနက်ထိစုံတော့ဟာဂျူလီနဲ့ကျွန်တော်လည်းမတွေ့ပြတော့သူ့ကိုတွေ့တဲ့အခါမှာနောက်တနေ့မနက်ခင်းစာစားတဲ့အချိန်မှာပဲတွေ့ပြပါတယ်။ဘယ်နဲ့လဲဗျ။ကျွန်တော်ကစိတ်အားထက်ထက်တန်တန်နဲ့မေးလိုက်ပါတယ်။ဘာဖြစ်သေးလဲ။ဘာမှမဖြစ်ဘူးဗျ။ဒါဖြင့် check ရော။ check ကရောက်မလာပါဘူးဗျ။ Rochi Four ဆိုတဲ့မျိုးစားကရော။တနေ့တည်းက Rush Hotel ကနေထွက်သွားပြီတဲ့။ဟုတ်လား။လူသတ်မှုဖြစ်တဲ့နေပေါ့။ဟုတ်တယ်ဗျ။ဒါဆိုရင်တော့ရှင်းသွားပြီပေါ့ဟာဂျူလီရဲ့။မစ္စတာကာရင်တန်ကဒီအမှုနဲ့ဘာမှမဆိုင်တော့ဘူးဘလို့မြူဇာထူချီဖော်ကရက်စ်ဟိုတယ်ကထွက်သွားတဲ့အတွက်မစ္စတာကာရင်တန်ကသူ့မိမတည်တဲ့အမှုမှာဘာမှမဆိုင်တော့ဘူးလားခင်ဗျားစိတ်ကူကလည်းခြေလန်းကျဲပါပြီဗျာစုံတော့ဟာဂျူလီကကျွန်တော်ကိုဒီလိုပြောတော့ကျွန်တော်ကလည်းဘာပဲဖြစ်ဖြစ်လေသူ့ကိုလိုက်ဖမ်းရမှာပဲမဟုတ်လားထူချီဖော်ကိုလေဒါမဲ့ဗျာဘလို့ရည်ရချက်နဲ့များဒီလောက်အပြစ်ကျူးလွန်ရတယ်မသိဘူးနော်အော်ဒေါ်လာ300,000နဲ့ကြောက်မြတ်ရတနာတွေဆိုတာဘေးတရခံအတွက်ဖြစ်ဖြစ်အကောင်းဆုံးရည်ရချက်ပေါ့ဗျကျွန်တော်မေးချင်နေတာကဘာကြောင့်လူတက်ရတာလဲရဲတနာတွေကိုဘာကြောင့်ခိုးမိယူလိုက်တာလဲခိုးလိုက်လို့ရှိရင်အမျိုးသမီးရလဲအမှုလုံးမှာမဟုတ်ပါဘူးအိုးဘာလို့အမှုမလုံးမှာလဲဗျဟာဂျူလီရဲ့ဘာကြောင့်လဲဆိုတော့မိမသားကိုဗျဒီရိုချီဖော့ဆိုတဲ့လူကတစ်ချိန်ကသူ့နဲ့ချစ်ခဲ့ပူတဲ့သူပဲဒါကြောင့်သူ့ဆုံးရှုံးမှုကိုတိတ်တဆိတ်လက်ခံလိုက်မှာပဲမြို့သားကလည်းအမျိုးသမီးတွေရဲ့စိတ်တဘာဝကိုကောင်းကောင်းနှောကျင်နေသူဆိုတော့သူ့ရည်ရချက်မဟုတ်ချအောင်မြင်မယ်လို့ထေချာပြီးသားပေါ့တခြားတစ်ဖက်မှာလည်းတကယ်လို့ရူပက်ကရင်တန်ကတတ်တယ်ဆိုရင်လေယေတနာတွေတော့ဘယ်ယူသွားမလဲသူ့အသေးချာမအမှုပတ်မဲ့ကိစ္စပဲဟာဟာဒီလူကအသိဉာဏ်ရှိတာမှမဟုတ်ပဲကဲကဲထားပါတော့လीမိတ်ဆွေကြီးတွေးတာလည်းမှန်ကြီးမှန်ပြီမပေါ့ဟောဒါနဲ့ဂျက်ကရောက်လာပြီထင်တယ်ကျုပ်သူတကားခောက်ပုံမှတ်မိတယ်ဗျရဲအရာရှိဂျက်ကချိန်နဲ့တော့မျက်နှာနဲ့ပြုံးပြုံးကြီးဝင်လာပါတယ်မင်္ဂလာမနက်ခင်းမဲ့ပြုအခုလေးတင်မဲ့ပြန်ရောက်တယ်ကိစ္စအတော်လေးပြီးခဲ့ပြီလीခင်ဗျားရောဘလို့လဲစုံတော့ဟာဂျူလီကျုပ်လားစိတ်ကူးတွေနေသားကြစီစဉ်နေတော့မယ်ဗျဟာဂျူလီကအေးဆေးစွာပြန်ဖြေလိုက်ပါတယ်ချက်ကဥလိုက်တဲလိုက်ရင်မောပါတော့တယ်ဘိုးတော်ကတော့သူနီးသူဟန်နဲ့ကြီးတက်နေတော့မယ်ပေါ့လေဒါဖြင့်ကျုပ်လုပ်ခဲ့တာတွေကိုပြောပြအောင်မယ်ဗျချက်ကပြောတော့စုံတော့ဟာဂျူလီကခင်ဗျားမပြောခင်ကျွန်တော်အရင်ခံမှန်းကြည့်ပြရစီဝက်စတန်နဲ့တောင်တန်ဘူရာတွေကြာတန်လန်းပေးတဲ့နေရာမှာပြမှုကျူးလွန်ရမှာတုံးခဲ့တဲ့ဓာတ်ကိုခင်ဗျားတွေ့ခဲ့မယ်။ပြီးတော့ Western Buddha မှာ Mrs. Carrington နဲ့စကားပြောခဲ့တယ်ဆိုတဲ့သတင်းစာရောင်းသမားလေးကိုခင်ဗျားမေးခဲ့မယ်။ဟုတ်တယ်မဟုတ်လား။ဟာဂျူလီမေးတာကိုချက်ကပါဆက်ဟောင်းလောင်းဖြစ်သွားပါတယ်။ဘလို့လို့ပြီးသိတာလဲဗျ။
ခင်ဗျားရဲ့အသိဉာဏ်ကလစီးတွေကြောင့်လို့တော့လာမပြောနဲ့နော်ခင်ဗျားဒီလိုအသိမှတ်ပြုတဲ့အတွက်ဝမ်းသာပါတယ်ပြောပါဦးအမျိုးသမီးကအကောင်လေးကိုမုတ်ဖို့တရှိလင်ပေးခဲ့တဲ့လေလားဟာကရောင်းဝက်တောင်ပေးခဲ့တာဗျအမေရိကန်တွေများရဲရောလိုက်တာယခုအခါမှာဂျက်ကစိတ်ကြီးဝင်ခြင်းမရှိတော့ဘဲပုံမှန်စိတ်တမာပါဖြစ်သွားပါတယ်ဒါကြောင့်လဲအဲ့ဒီကောင်လေးကအမျိုးသမီးကိုကောင်းကောင်းကြီးမှတ်မိနေတယ်ဆိုပါတော့ဂျက်ဟုတ်လားမှတ်မိတာပေါ့ဗျာကရောင်းဝက်ဆိုတဲ့ငွေကသူ့အတွက်ရာခဲလာတာကိုအမျိုးသမီးကသူ့ကိုလှမ်းခေါ်ပြီးမဂ္ဂဇင်းနှစ်အုပ်ဝယ်တယ်တအုပ်ကမျက်နှာဖုံးမှာအပြာရောင်ဝတ်စုံနဲ့မိန်းကလေးတစ်ယောက်ရဲ့ပုံဆိုတော့ဒါမျိုးမှငါနဲ့လိုက်တဲ့အယောင်ပဲလို့ပြောသွားသေးတယ်ဆိုပဲကောင်လေးကတည်တည်ချာချာမှတ်မိနေတာပေါ့ဗျာကျွန်တော်တော့ကောင်းကောင်းလုံလောက်တဲ့တင်းမှာပဲဆရာဝန်ရဲ့စစ်ဆေးချက်အရာဆိုရင်တော့တောင်တန်ဘူတာမရောက်ခင်မှာအခင်းဖြစ်ခဲ့တာကိုကျွန်တော်အယူဆအရဓာတ်ကိုချက်ချင်းပဲလွှင့်ပစ်ခဲ့မယ်ဆိုပြီးတန်လန်းပြီးတစ်လျှောက်လိုက်ရှာတော့တွေ့တာပါပဲတောင်တန်ဘူတာမှာထောက်လန်းကြည့်ခဲ့ပေမဲ့ခရီးတင်များတဲ့ဘူတာဆိုတော့လေသတိထားမိကြမှာမဟုတ်ပါဘူးကြည့်ရတာလန်ဒန်ကိုနောက်ရထားတစ်စီးစီးနဲ့ပြန်သွားပုံရတယ်ဗျာဟာဂျူလီကခေါင်းညှိပြီးတော့ဖြစ်နိုင်ပါတယ်လို့ပြန်ပြောပါတယ်ဒီနောက်မှာဂျက်ကဆက်ပြောပါတယ်ဒါပေမဲ့ကျွန်တော်ပြန်အရောက်မှာသတင်းတစ်ခုကြားရပြန်ရောသူတို့တွေရဲနာကိုထူခွဲနေကြပြီဗျမြအကြီးစားတစ်လုံးမင်းညာလာပေါင်တဲ့လေလာနေကြလူတွေဗျဘာလို့ဖြစ်မယ်လို့ခင်ဗျားထင်လဲဒီလိုမျိုးတော့စုံတော့ဟာဂျူလီကလူပုပ်ပုဆိုတာလွယ်လို့တော့ကျန်တာမသိပါဘူးဗျထို့သူပြန်ဖြေပါတယ်ဟာဂျူလီရဲ့အဖြေစကားကြောင့်ချက်လည်းချက်တည်သွားပြီးမှခင်ဗျားမှန်မြန်ပြီဗျခင်ဗျားပြောတဲ့အတိုင်းပဲတကယ်ပုတဲ့လူပါပဲနာမည်ကနာကီတဲ့နာကီဆိုတာဘာလို့တော့ဗျကျွန်တော်ကဝင်ပြီးတော့ချက်ကအတော်ကျွမ်းကျင်တဲ့ယေသနာတစ်ခုတယောက်ပါလူသတ်မှုမျိုးကျူးလွန်မဲ့သူတော့မဟုတ်ပါဘူးသူ့မှာတွဲဖက်အမျိုးသမီးတယောက်ရှိသေးတယ်ဗျ Gracie K တဲ့ဒါပေမဲ့ဒီဒီချိန်မှာတော့ပါပုံမရဘူးဒါမှမဟုတ်ကြံတဲ့ယေသနာတွေနဲ့ဟော်လန်ကိုထွက်သွားပလာတော့မသိနိုင်ဘူးလေဒါဖြင့် Jackie ခင်ဗျားနာကီကိုဖမ်းသားပြီပေါ့ဒါပေါ့ဗျဒါပေမဲ့ကျွန်တော်တို့လိုချင်တာကတခြားတယောက်ပဲ Mrs. Carrington နဲ့အတူယထာတွဲထဲမှာရှိခဲ့တဲ့သူလေအဲ့ဒီလူကစီစဉ်ပေးတဲ့သူပဲဖြစ်ရမယ်နာကီကတော့သူ့အကြောင်းဖွင့်ပြောမှာမဟုတ်ဘူးဗျကျွန်တော်ဟာစုံတော့ဟာဂျူလီကိုကြည့်ပြီးတော့သူ့ရဲ့မျက်လုံးတွေစိမ့်တောက်နေတာကိုတွေ့ရပါတယ်။ဒီနောက်မှာစုံတော့ဟာဂျူလီကပြောပါတယ်။ခင်ဗျားလူချင်းနဲ့နာကီရဲ့အဖို့ကိုကျွန်တော်ရှာပေးနိုင်ပါလိမ့်မယ်။အော်ခင်ဗျားရဲ့နေသားတကျစီစဉ်ထားတဲ့စိတ်ကူးနဲ့ပေါ့။ဟုတ်လားဟာဂျူလီ။ချက်ကစိုက်ကြည့်ပြီးပြန်မေးပါတယ်။ခင်ဗျားအသက်အရွယ်နဲ့တခါတရံထူးထူးခြားခြားအောင်မြင်အောင်လုပ်နိုင်တာအတော်တော့အံ့ဩဖို့ကောင်းတာအပြာ။ကံကိုကကောင်းလို့နဲ့ထင်ပါတယ်။ချက်ရဲ့ပြောစကားကိုဟာဂျူလီကဘာမှမတုံ့ပြန်ပဲ။ထားပါတော့ထားပါတော့ကဲဟစ်တင်ကျွန်တော်အုတ်ထုတ်နဲ့ brush ပေးပါဗျာအချိန်ရှိတော့ခင်ဗျားနဲ့ကျွန်တော်ထွက်လိုက်ရအောင် Jackie နောက်မှပဲစုံကြတာပေါ့ကံကောင်းပါစေဗျာစုံတော့ဟာဂျူလီကပထမဆုံးတွေ့တဲ့တက္ကစီကိုငှားပြီး Park Lane နေအိမ်ကိုကျွန်တော်နဲ့အတူလာခဲ့ကြပါတယ် Mr. Holiday ရဲ့အိမ်အနီးကိုရောက်တဲ့အခါမှာဟာဂျူလီကတွက်လက်စွာဆင်းပြီး driver ကိုကားကပေးလို့အိမ်တကားကိုခောက်ပါတယ်တကားဖွင့်ပေးတဲ့အိမ်ဝန်ထမ်းကိုခတ်တူတူပြောလိုက်တော့ကျွန်တော်တို့ကိုအပေါ်ဆုံးတက်ရှိအိမ်ခန်းငယ်တစ်ခုစီခေါ်သွားပါတယ်ဆုံးတော့ဟာဂျူလီကအခန်းထဲမှာလှည့်ပတ်ကြည့်လိုက်ပြီးခရီးဆောင်တစ်တာငယ်တစ်ခုကိုတွေ့တာနဲ့သူ့တစ်တာရှိမှဒူးထောက်ထိုင်လိုက်ပြီးတော့လေးပဲကပြားကိုစစ်ဆေးကြည့်ပါတယ်ဒီနောက်မှာသူ့အိတ်ထဲကနေတန်လန်းကျိုးလိမ်တစ်ခုကိုဆွဲထုတ်ပြီးတော့တပြိုင်တည်းပဲအိမ်ဝန်ထမ်းကိုမစ္စတာဟောလီဒေးအားခေတ္တလာကြည့်ရန်အခေါ်လွှတ်ပါတယ်ထိုလူသွားတဲ့အခါတော့ဆုံးတော့ဟာဂျူလီကတစ်တာတော့ပေါက်ထဲကိုနန်းကျိုးလိမ်နဲ့ထည့်ပြီးတော့ကျွမ်းကျင်စွာလှုပ်ရှားလိုက်တဲ့အခါမှာမိနစ်အနည်းငယ်အတွင်းပဲပွင့်သွားပါတယ်ဒီနောက်မှာတစ်တာထဲမှာမှွေနှောက်ရှာဖွေရင်းနဲ့ပစ္စည်းများကိုအပြင်ထုတ်ပြီးဖြန့်ချဲထားလိုက်ပါတယ်။ထို့အချိန်မှာခက်လေးလေးခြေတံများကြားရပြီးတော့မစ္စတာဟောလီဒေးအခန်းထဲဝင်လာပါတယ်။သူကဟာဂျူလီကိုတွေ့တော့အံ့ဩစွာကြည့်ပြီးခင်ဗျားဒီမှာဘာတွေလုပ်နေတာတုံးလို့မေးလိုက်ပါတယ်။ဟာဂျူလီကကျွန်တော်ဟောရအောင်လာရှာတာပဲ။ထို့သူပြောပြောဆိုဆိုနဲ့တစ်တာတွေကအပြာရောင်တောက်တောက်ကုတ်အင်းကြီးနဲ့စကတ်တို့အပြင်အုတ်ထုတ်ဖြူနဲ့ပဝါတို့ကိုပါဆွဲထုတ်လိုက်ပါတယ်။ရှင်တို့ကျွန်မတစ်တာကိုဘာလို့ကြားမလို့လဲ။အတန်နဲ့အတူဝင်လာတာကတော့ဂျိမ်းမေဆင်ပဲဖြစ်ပါတယ်။ဟာဂျူလီကကျွန်တော်ကိုလှမ်းပြောပါတယ်။ကဲဟစ်တင်တကားပိတ်ထားလိုက်စမ်းပါဗျာ။ခင်ဗျားကြုံးမိပြီးသားရက်နေပါတကားမှာ။ကဲမစ္စတာဟောလီဒေးဂျိမ်းမေဆင်ခေါ် Gracie Kid နဲ့မိတ်ဆက်ပေးပါစီ။မကြခင်သူ့မိတ်ဆွေနာကီနဲ့တွေ့ဖို့ရဲအရာရှိချက်ကခေါ်သွားပြီးမြင်သူပေါ့ဗျာ။ဆုံတော့ဟာဂျူလီကနေ့လယ်စာစားရင်နဲ့ကျွန်တော်နဲ့တထေးကြီးဟောလီဒေးကိုပြောပါတယ်။အမှုကခက်ရိုးရိုးပါပဲဗျာ။ခလေးမသူ့သခင်မရဲ့အဝတ်အစားတွေကိုတည်တည်ချာချာပြောပြနေတယ်ကကြုတ်စင်းသားမိတာပဲ။အဝတ်အစားတွေပေါ်ကျွန်တော်တို့အာရုံစိုက်မိအောင်သူ့ဘာကြောင့်စူးစမ်းပန်းစားရှင်းပြနေရတာလဲ။ Bristol မှာယထားတွဲပေါ်တွေ့တယ်ဆိုတဲ့သူကလည်းသူ့စကားပဲရှိတယ်လို့ကျွန်တော်သတိထားမိတယ်။ဆရာဝန်ရဲ့စစ်ဆေးချက်အရဆိုရင်ခင်ဗျားရဲ့သမီးဟာ Bristol ကိုမရောက်ခင်အသက်ခံရတာလည်းဖြစ်နိုင်တာပဲ။ဒီအတိုင်းသာမှန်ရင်အခိုင်းအမာမိန်ကလေးကကြံ့ရပါဖြစ်ရတော့မယ်။
သူကြံရပါဖြစ်တယ်ဆိုရင်သူ့စကားနဲ့တည်းမဟုတ်ပဲတခြားသက်တည်းလည်းရှိဖို့လိုလာတာကိုခင်ဗျားရဲ့သမီးမစ္စစ်ကာရင်တန်ရဲ့အဝတ်အစားတွေဟာထင်ရှားသိသာလွန်နေတယ်မဟုတ်လားဒီတော့ဘရစ်စတိုကိုလွန်ပြီးတဲ့နောက်အပြာရောင်တက်တော့ကုတ်အင်ဂျင်နဲ့စကတ်ဝတ်ထားတဲ့အမျိုးသမီးကိုတယောက်ယောက်ကတွေ့ရင်အဲ့ဒါမစ္စစ်ကာရင်တန်ပါလို့ပြောမှသိကြတယ်လीကျွန်တော်ကဖြစ်စဉ်ကိုပြန်တိဆောက်ကြည့်တယ်ဂျိမ်းမစ်စင်ဆိုတဲ့မိန်ကလေးကသူ့တခင်မဝတ်စုံမျိုးပုံစံတူတစုံထည့်ယူလာလိမ့်မယ်သူနဲ့သူ့အဖေါ်ကလန်ဒန်နဲ့ဘရစ်စတိုကြားဥမင်လိုနေရာမျိုးမှာမစ္စစ်ကာရီတန်ကိုမေးစည်းပေးပြီးတော့ဓာတ်နဲ့ထိုးတက်လိုက်ကြလိမ့်မယ်။အလောင်းကိုထိုင်ကိုအောက်ထိုးသွင်းလိုက်ပြီးတဲ့နောက်တော့မိန်ကလေးကသူ့တခင်မနဲ့ဝတ်စုံရင်းတူအောင်လဲဝတ်လိုက်တယ်။ဝက်စတန်ကိုရောက်တဲ့အခါတော့သူ့ကိုလူမြင်အောင်လုပ်ဖို့လိုလာပြီပေါ့။ဒီတော့ဘာလုပ်သလဲ။သတင်းစာမဂ္ဂဇင်းရောက်တဲ့ကောင်လေးကိုခေါ်ပြီးစာအုပ်နှုတ်ဝယ်တယ်။အပူပေါက်စုလေးခဏများပေးလိုက်တယ်။မဂ္ဂဇင်းမျက်နှာဖုံးကပုံပြပြီးတော့သူ့ရဲ့ဝတ်စုံကိုမှတ်မိသွားအောင်လှုပ်လိုက်တယ်။ဝက်စတန်ကိုလွန်သွားတဲ့အခါကျတော့အဲ့ဒီနေရာမှာအခင်းဖြစ်တယ်လို့ထင်ရအောင်ဓာတ်ကိုလွှင့်ပစ်ခဲ့တယ်။ပြီးတော့အဝတ်တွေပြန်လဲဝတ်တယ်။ဒါမှမဟုတ်မိုးကလိုမျိုးဝတ်ပြီးလုံလုံချုံချုံကာလိုက်မယ်ဗျာ။တောင်တန်ဘူတာရောက်တော့ဆင်းပြီးဘရစ်စတိုကိုအမြန်ဆုံးပြန်လာခဲ့တယ်။ဘရစ်စတိုဘူတာမှာသူ့အဖေါ်ကပစ္စည်းတွေအထားပေးပြီးဆိုတော့သူကဆင်ထားတဲ့ဇလန်းတွေရအတိုင်းပလက်ဖောင်းမှာစောင့်နေပြီးနီးယာဟိုတယ်တစ်ခုမှာညှိအိတ်လိုက်တယ်လေ။နောက်တနေ့မနက်မှာလန်ဒန်ကိုပြန်လာခဲ့တာပေါ့။ဂျက်ကသူစုံစမ်းထောက်လှမ်းပြီးပြန်လာတော့ကျွန်တော်အယူအဆတွေကိုအတည်ပြုခဲ့တယ်။သူကယန္တနာတွေကိုလုံနေကြလူရှုပ်လူပွေတယောက်ထုတ်သုံးနေပြီလို့ပြောတယ်လေ။ဘသူပဲဖြစ်ဖြစ်ဂျိမ်းမေဆင်ပြောတဲ့လူရဲ့ပုံစံနဲ့ပြောင်းပြန်ဖြစ်ရမယ်လို့ကျွန်တော်ကတွက်ပြီးသား။ဂျိမ်းမေဆင်လိန်နေတာဆိုတော့သူကပြုတယ်ပြောရင်အဲ့ဒီလူကအယက်ရှိမှာပဲ။သူကအယက်ရှိတယ်လို့ပြောတော့သူကာကွယ်ပေးနေတဲ့လူဟာအယက်ပြုတဲ့သူတေချာပေါက်ဖြစ်ရမှာပဲလေ။အဲ့ဒီလူကနာကီဖြစ်နေပြီးသူ့အဖော်ဖြစ် Gracie Kid ဆိုတဲ့အမျိုးသမီးနဲ့ပူးပေါင်းလုပ်လို့ရှိတယ်ဆိုတာလည်းသိရော Gracie Kid ကိုဗမာရှာရမယ်ဆိုတာကျွန်တော်သိလိုက်တော့တာပဲပေါ့။ဒါဖြစ်ရင်ဗျာဟိုစာပို့တဲ့မျိုးစားရူဂျီဖောကရောကျွန်တော်ကဟာဂျူလီကိုမေးလိုက်ခြင်းဖြစ်ပါတယ်အမှုအနေထားကိုစဉ်းစားလေလေဒီလူမပါနိုင်ဘူးလို့သိရလေလေပဲဗျာအဲ့ဒီမျိုးစားဟာသူ့အသားထိမှောက်တိတ်ဆိုးရင်တတ်တဲ့လူမျိုးဆိုတော့လူတတ်မှုနဲ့သူ့စရိုက်ဘလို့မှဆက်ဆက်လို့မရဘူးလေထိုအခိုက်မှာတထေးကြီးမစ္စတာဟောလီဒေးကဝင်ပြောပါတယ်ကဲဆုံတော့မင်းကြီးကျွန်တော်ပုံမှန်ခင်ဗျားရဲ့ကျေးဇူးအတော်များသွားပါပြီနေ့လေစားစားပြီးရင်ခင်ဗျားအတွက်ရေးပေးမယ်ကျွန်တော်ရဲ့ချက်လက်မှတ်ဟာဒီကျေးဇူးတွေကိုခြေသွောင်းအောင်တော့မတတ်နိုင်တော့ပေဘူးဗျသူ့ရဲ့စကားကိုစုံတော့ဟာဂျူလီကပြုံးရံရောင်နဲ့ကျွန်တော်ကိုကပ်ပြီးတူတူလေးပြောပါတယ်ကျုပ်မိတ်ဆွေဂျက်ကတော့နာမည်ကောင်းလက်မှတ်ရအောင်တော့မထင်နဲ့ဗျဒါပေမဲ့သူတရားခံနေရလိုက်တာထက်မစ္စတာဟောလီဒေးစီကကျွန်တော်ရမယ့်ပတ်စံကပိုလိမ့်မယ်ထင်ပါရဲ့ဗျဟုတ်ကဲ့ပါခင်ဗျပလိုက်မောက်အမြန်ရထားအမှုဆိုရက်စုံတော့ဇလန်အစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှဆင်ခဲ့ကြတဲ့မိတ်ဆွေပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ